อารมณ์ไม่มีกลาบาผู้ที่ซูวิลเลียนในปีอพยเลจูจูไลบายเนาะทีนี้ดอซูประสบยาลูชินอเมียเนี่ยท้องซ่าในจาผิดเดบ่เนาะงยูตีดาวลีโอซูท้องปะไปบามั้ยရှင်အရှင်ဦးဆုံးတော့ငရုတ်သီးလေးထည့်လိုက်မယ်ဇူကတော့ဒီမှာပီနန်သီးသုံးတယ်ပေါ့နော်ပီချင်းလေးလက်နဲ့ဆက်လောက်ထည့်မယ်ပီချက်သွမ်းမျိုးလေးသုံးမွာလောက်ပေါ့နော်ပီစားလေးနည်းနည်းထည့်မယ်အရှုံမုံကြရင်တော့ရှုံမုံလည်းထည့်လို့ရရယ်နော်ဒါလေးကိုဇူတို့ထောင်းလိုက်ပါမယ်ရှင်ချင်းချင်းဆက်ဆက်ကြိုက်တဲ့လူဆိုရင်တော့အခုလိုမျိုးလေးပေါ့နော်ထောင်းစားဖို့ဇူကအကြံပေးချင်ပါတယ်ပြီးရင်တော့ဇူကတမန်တီလေးလည်းညှစ်မှာဆိုတော့လေသူ့ရဲ့အရာသာကချင်းချင်းဆက်ဆက်ပူပူလေးနဲ့အပူချာပူလေးနဲ့တတိမိမိလေးဖြစ်တာပေါ့နော်ဓမင်းလေးစီစံငချောက်ဖို့လေးရဲ့ဒီငယ်သီးတောင်းလေးရဲ့ဆိုလုံးဝကွက်တီပဲရှယ်ပဲပေါ့နော်သူဆိုလို့ရှင်ပေါ့နော်ဒီငုတ်တီးတောင်းလေးတမျိုးတည်းနဲ့ပဲထမင်းစီစားလူပြီးရောပေါ့နော်စားတက်တယ်တခါလေးကြာရင်တော့ခုနပြောသလိုငချားဖုတ်လေးနဲ့စားတယ်တခါလေးကြာလို့ရှင်လဲပေါ့နော်အဲချက်ဦးလေးကြော်ပြီးတော့စားလိုက်တယ်ပေါ့နော်ဒီနေ့တော့ဇူကဒီငုတ်တီးတောင်းလေးနဲ့အတူတူဝတ်တနေလေးလည်းချက်စားဖြစ်တယ်ပေါ့နော်ပြီးရင်တော့ရှင်မောင်ရှင်လေးပေါ့နော်ချက်စားမယ်လို့စီစဉ်ထားပါတယ်ရှင်တမရရေးလေးကိုကိုလိုချင်တလောက်လေးညှစ်ပြပြဆိုရင်တော့အရန်ကိုမကိုစားလို့ကောင်းပြီးအနံ့အရသာပြည့်စုံနေပေါ့နော်ဒီချစ်ချင်းဆက်ဆက်မှုမှုငုပ်တီတောင်းလေးရပါပြီဆိုဗီဒီယိုလေးကိုစောင့်ကြည့်ပြီးလို့ကျေးဇူးများတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်အားလုံးပဲနေကောင်းချမ်းသာကြပါစေတတ်တာ